Meglepő, csomagoló, bármi munkát egyszer, PDC TV, knowledge meg a náma, nyugodtan válaszol. Csomagoló, meglepő, de indulj ki válaszol. Csomagoló, bármi munkát egyszer, PDC TV, knowledge meg a náma, persze, szavamja, kibámja, vitúdomja, szádamjaú, feszültébbé válaszol. Csomagoló, tényleg meg a mamaló, nálunk technológia, tudjam, szízom. ဖြစ်ပါရှင်စက်ကြရစုကမ္ဘာနည်းပညာလောကမှာနျူကလီးယားနည်းပညာနဲ့ပြိုင်နာမည်ကြီးလာတဲ့နည်းပညာစံခုကတော့နာနိုနည်းပညာဖြစ်ပါတယ်ဒီနည်းပညာရဲ့ဆိုင်ရာဖြစ်ဖြစ်တွေ့တွေ့မှုတွေပတ်သက်ပြီးကမ္ဘာအင်အားကြီးနိုင်ငံတွေမှာပြန်ဆိုင်ရင်းနှီးမြှုပ်နှံမှုတွေပြုလုပ်လာကြပါတယ်ဖန်ချာကက်ပတန်အင်ဗက်စတာဖြစ်တဲ့စတီဗ်ဂျော့ဘ်စန်ကနာနိုနည်းပညာဟာစမှုတော်လှန်ရေးလိုက်တစ်ခု
တနာနိုမီတာဟာအတန်၅ခုရဲ့အကျဉ်းဝန်းခတ်သာရှိပြီး 10 power minus 9 mm ဒါနဲ့မြင်ရပါတယ် DNA strand 2ဟာနာနိုမီတာရှိပြီး 20 ရဲ့အကျဉ်းဝန်းက 8000 နာနိုမီတာရှိပါတယ်လူစပင်ရဲ့ဆန်ချီမီဟာ 8000 နာနိုမီတာနဲ့မြင်ရပြီး BSA တစ်ကောင်ရဲ့ US ဟာ 5000 နာနိုမီတာနဲ့မြင်ရပါတယ်ကဘာပေါ်မှာရှိတဲ့သက်ရှိသက်မဲ့အရာဝတ္ထုအလိုဟာအတန်နဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်နာနိုနည်းပညာကိုအသုံးပြုပြီးအတန်လေးတွေနဲ့အရာဝတ္ထုတွေကိုဖွဲ့စည်းတည်ဆောက်လို့ရပါတယ်။နာနိုနည်းပညာရင်းကောင်းကျိုးဆိုးကျိုးများနာနိုရွယ်စားရိုဘော့တွေဖြစ်တဲ့နာနိုရိုဘော့တွေကိုတည်ဆောက်လာနိုင်ခဲ့ပြီးလူလောကအတွက်ကြိုးကျေးဇူးရှိစေမယ်လို့လည်းသိပ္ပံပညာရှင်တွေကခံမှန်းသတ်မှတ်ထားကြပါတယ်။ဥပမာမော်လီကျူးနဲ့ငယ်သားပါမယ်တဲ့ဆေးဘက်ဆိုင်ရာနာနိုဘော့တွေကိုဒီဆောက်လာနိုင်ခဲ့ရင်ကင်ဆာဆဲလ်တွေကိုဖျက်ဆီးတာပြီးသွေးကြောမြင့်လေးတွေပြင်ဆင်တာပြီးနဲ့ tissue တွေတည်ဆောက်မှုတွေကိုပြုလုပ်နိုင်တယ်ပြတ်စပြီးသူ့ပြဒနာတွေပြုလုပ်နိုင်ကြပါတယ်အခုဆိုရင်နာနိုမီပညာကိုအသုံးပြုပြီးရေသက်ဆန်စနစ်တည်ထွင်မှုသူ့ပြဒနာပြုလုပ်မှုအစားအစာတွေနဲ့ရတာနဲ့ပါဝင်မှုတွေကိုလိုအပ်သူပြောင်းလဲနိုင်ဖို့သူ့ပြဒနာပြုမှုတွေကာကွယ်ဆေးနဲ့ယောဂကုသရေးနည်းပညာတွေရှာဖွေရေးအတွက်သူ့ပြဒနာပြုမှုတွေအများကြီးရှိနေပါExtrasol Nucleosis Skin Lotion ဟာကမ္ဘာဆေးဝါးစီးကွက်ထူကိုပထမဆုံးဝင်ရောက်လာတဲ့နာနိုနည်းပညာအသုံးပြုဆေးဝါးဖြစ်ပါတယ်။နာနိုနည်းပညာကိုကြက်ကြက်ပြက်ပြက်ပြုတ်ထွက်တက်လာအောင်ပြုစံပြုခြင်းအားဖြင့်ညင်ရောက်ချီဆဲတွေကိုထုတ်လုပ်လာနိုင်မှုယူဆပြီးကောင်းကျန်ပေါ်နေကြတဲ့သူ့ပြဿနာစီမံကိန်းတွေလည်းရှိပါတယ်။ဒီနိုင်ငံဆေးမှုဖြစ်တဲ့ဖြစ်ပွားရဲ့ခါ white spray ထဲမှာပါတဲ့အတက်မျိုးကိုသဘာဝပတ်ဝန်းကျင်ထိခိုက်မှုရှိအောင်နာနိုပိုက်လိုင်းလေးတွေပြောင်းလဲပြုပြင်နိုင်ရေးအတွက်ကြိုးပမ်းနေကြတယ်။သူတ္တနာစီမံကိန်းတွေရှိပါတယ်။ယောဂရှာပွေကုသရေးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ဆင်းရဲတဲ့ပစ္စည်းထုတ်လုပ်ရေးလုပ်ငန်းတွေအတွက်နာနိုနည်းပညာရဲ့အကျိုးကျေးဇူးတွေကိုမြင့်လာသူတ္တနာပြုပြင်စေမှာပဲ။ဈေးကွက်ထဲရောက်လာတဲ့နာနိုနည်းပညာပုံပြကိုပစ္စည်းတွေဖြစ်တဲ့ညင်ရောင်ကောင်းမှန်တွေ၊စပရေးဗီတာမင်တွေနဲ့ရန်ကရစစ်တဖာဖီတွေရဲ့ကြိုကျေးဇူးတွေကိုအစားသုံးသူချခံစားနေကြရပါပြီ။ထို့ပေမဲ့လည်းလုံချုံရေးဆက်ကျင်ဆန်းစစ်လေးတော်ကိုပညာရှင်ချို့ကတော့ကုန်ပစ္စည်းထုတ်လုပ်ရေးတည်နေတဲ့ပညာစွမ်းအင်ဈေးဝပစ္စည်းထုံနှဲရေးပြည်ရနဲ့ဆက်နေတဲ့ပစ္စည်းဆန်းသစ်တီထွေတို့အတွက်ကြိုကျေးဇူးတွေဆောင်ကျင်းပေးနိုင်တဲ့နာနိုနည်းပညာဟာကမ္ဘာလုံချုံရေးကိုချိတ်ချောက်လာနိုင်ကြောင်းထင်မြင်ယူဆကြပါတယ်။ဆင်းရဲတဲ့ပစ္စည်းတွေကိုနာနိုနည်းပညာအသုံးပြုပြီးထုတ်လုပ်မှုကကုန်ကျစရိတ်သက်သာပြီးညှဆိုင်လာနိုင်ပါတယ်။တန်ရက်တွေရဲ့အရင်စာပမာဏကလည်းတင်းငယ်တဲ့အတွက်အသုံးပြုရတာပုံမလွယ်ကူလာနိုင်ပါတယ်။ဥပမာကွန်ပျူတာနည်းပညာနဲ့ဆန်ဆာနည်းပညာကိုနာနိုနည်းပညာနဲ့ပေါင်းစပ်တွေ့ချတဲ့ smart players တွေဟာပြင်မှတ်ကိုတိတိကျကျပေါ်ထုတ်တိုက်ခိုက်နိုင်မှာဖြစ်ပါတယ်။ဓာတုနဲ့နည်းနဲ့ဇီဝနဲ့ထုတ်လုပ်မှုတွေမှာလည်းထုတ်ပြင်လာနိုင်ပါတယ်။Autonomous Fighting System တွေကိုတည်ထွင်ဆက်သစ်မှုတွေနဲ့ရှိလာနိုင်ပါတယ်။စစ်မြေပြင်ကစစ်သားတွေရဲ့ကျန်းမာရေးခြေနေကိုဝတ်ထားတဲ့စစ်ယူနီဖောင်းတွေကဖြစ်စေ၊တင်းငယ်တဲ့ sensor တွေကိုအသုံးပြုပြီးစစ်ဆေးကြည့်ရှုနိုင်တဲ့သုတေသနစီမံကိန်းတွေနဲ့ပင်ပန်းလွှမ်းတွေကိုထိခိုက်ဒဏ်ရာရမှုကိုစစ်ယူနီဖောင်းတွေကဖြစ်စေ Asturias ပို့ပြုလုပ်ပေးနိုင်တဲ့လိုအပ်တဲ့သုတေသနစီမံကိန်းတွေနဲ့စတင်နေဖြစ်ပါတယ်။အကြမ်းဖက်တိုက်ခိုက်ရေးဓမ္မတွေစေပါနာနိုဝပေါ်ဥမတ် distraction တွေရောက်ရှိသွားမယ်အရေးကလည်းစိုးရိမ်ဖွယ်ရဖြစ်လာပါတယ်။ဒီချက်ပေါ်ပြီးကြောင်းမဲ့ဖွယ်ရကောင်းရဲ့အရေးကတော့စားစာနဲ့ချိန်ရဖြစ်ပါတယ်။ဒါ
ာနဲ့ပတ်သက်ပြီးနိုင်ငံတကာလုံခြုံရေးလည်လာသူများပါဝင်တဲ့ ETC အုပ်စုကနာနိုနည်းပညာဟာစိုက်ပျိုးရေးကဏ္ဍ၊ထုတ်လုပ်ရေးကဏ္ဍတွေကနေတစ်ဆင့်အစားအစာစားသုံးမှုပုံစံတွေကိုပါတက်ရောက်မှုရှိလာစေနိုင်ကြောင်းပြန်ပြန်ထားခဲ့ပါတယ်။ဒီလိုနာနိုနည်းပညာရဲ့အကောင်းကျိုးဆိုးကျိုးတက်ရောက်မှုတွေကိုကြီးမားလာတဲ့များနိုင်ငံရေးစီးပွားရေးခေါင်းဆောင်တွေရဲ့နာနိုနည်းပညာပေါ်အာရုံစိုက်မှုတွေကလည်းကြီးထွားလာပါတယ်။နာနိုနည်းပညာအားအာရုံစိုက်ခြင်းကနဦးစာမှာနာနိုနည်းပညာကိုအင်အားကြီးနိုင်ငံတွေကသာအာရုံစိုက်ကြပေမဲ့နောက်ပိုင်းမှာပိုပျိုဆဲနိုင်ငံတွေကမှာအာရုံစိုက်လာကြပါသည်အဓိကအကြောင်းရင်းကတော့နာနိုနည်းပညာဟာနာနိုတစ်ပိုင်းလို့ခေါ်တယ်နာနိုနည်းပညာကိုပိုင်ဆိုင်တဲ့တိုင်းပြည်တွေနဲ့ဒီပိုင်ဆိုင်တဲ့တိုင်းပြည်တွေကြားကွာခြားမှုကိုဖြစ်လာစေနိုင်ဖို့ပါပဲအကျိုးမြတ်များစေနိုင်တဲ့ကုန်ပစ္စည်းတွေကိုနာနိုနည်းပညာသုံးဖြူနိုင်ထုတ်လုပ်ပြီးကမ္ဘာစည်းကွက်ကိုလဝချင်းအုပ်မှုတွေဖြစ်ပွားလာတယ်လို့ပညာရှင်တွေကသုံးသပ်လာကြပါတယ်။အထူးသဖြင့်နာနိုနည်းပညာနဲ့ဆက်နွယ်နေတဲ့စစ်မှုတော်လှန်ရေးဟာပေါ်ထွက်လာပြီးကုန်ကျန်းပစ္စည်းတွေကိုနာနိုနည်းပညာနဲ့တည်ဆောက်လာနိုင်မှဖြစ်တဲ့အတွက်ကမ္ဘာ commodity market တခုလိုပြိုပြဲဖြစ်သွားနိုင်ပြီးနည်းပညာမရှိတဲ့နိုင်ငံတွေရဲ့စီးပွားရေးဖို့ကြိုးကြမှုကိုထိခိုက်လာနိုင်စေချောင်းစိုးရိမ်ပုံမှန်တွေပေါ်ထွက်လာပါတယ်။တောင်အာဖရိကနိုင်ငံမှာဆိုရင်မြောက်တရဇဒပစ္စည်းတွေဖြစ်တဲ့ရွှေနဲ့တိုက်တနီယာတက်တူတွေကိုနာနိုနည်းပညာသုံးပြုပြီးတန်ဖိုးမြင့်တင်နိုင်ပေပြည်သူ့နာစီမံကိန်းတွေကိုကောင်းချေဖို့နေကြပြီဖြစ်ပါတယ်။တိုင်းပြည်ရဲ့စီးပွားရေးခြေနေဟာတဘာဝတန်ဇွန်တာပစ္စည်းတွေနဲ့ရရဆိုင်ပြူရေးကဏ္ဍအပေါ်မှာမူတည်နေတဲ့တိုင်းပြည်တွေမှာလည်းနာနိုနည်းပညာလေ့လာမှုတွေသူ့သက်နာစီမံကိန်းကောင်းချေဖို့ဆောင်မှုတွေပြုလုပ်လာကြပါတယ်။တိုင်းပြည်ရဲ့စီးပွားရေးဖော်ပြထုတ်ချက်မှာတဘာဝတန်ဇွန်တာရင်းမြစ်ပေါ်မှာမူတည်ရဆိုတဲ့ချက်ကိုဒီပညာနဲ့လူသားရင်းမြစ်ဖော်ပြထုတ်ချက်မှုနဲ့အင်းစုလေးတဲ့နိုင်ငံတွေကမ္ဘာပေါ်မှာအများပြားရှိနေပါတယ်။နာနိုနည်းပညာတော်လှန်ရေးအောင်မြင်သွားခဲ့ရင်တဘာဝတန်ဇွန်တာရင်းမြစ်ပိုင်ဆိုင်မှုရဲ့ competitive advantage ဟာရကြပြစ်ပြသွားလို့မှာဖြစ်ပါတယ်။နာနိုနည်းပညာတော်လှန်ရေးဟာကမ္ဘာစည်းဝါးရေးချိတ်ခွေရာတမကကမ္ဘာစည်းရေးနိုင်ငံရေးချိတ်ခွေရာပြောင်းလဲတွေကိုပါဦးတည်သွားနိုင်ကြောင်းလေ့လာသူတွေကသုံးသပ်ကြပါတယ်။နာနိုနည်းနဲ့အပြိုင်ဆိုင်ထုတ်လုပ်မှုနာနိုအမ်စရစ်နဲ့ဖြစ်ပွားလာနိုင်ပါတယ်။ ဤနာနိုတက္ကနိုလော်ဂျီအကြောင်းအရာကိုပိုမိုရည်သိရှိလိုပါကကျမတို့ဘာမဒီမိုကရက်တစ်ကွန်ဆန်ဝက်ဘ်ဆိုက်ဖြစ်တဲ့ www.edcbarma.org တွင်ဝင်ရောက်ဆက်ရှုနိုင်ပါတယ်။ဒါ့အပြင်စောင်းပါများ၊ကြံပြများ၊ဝိထုလိုများ၊စာတမ်းများကိုပေးပို့လိုပါပါလေ။ကျမတို့ဝက်ဘ်ဆိုက်ဖြစ်တဲ့ www.edcbarma.org ကိုပေးပို့နိုင်ပါရှင်။ကျေးဇူးတင်ပါတယ်ရှင်။